ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ခွန်နိုင်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ခွန်နိုင်ချန်နယ်ကနေပြီးတော့ပရလောကဇာတ်လမ်းကောင်းတွေကိုတက်ဆက်ပေးတာပဲဖြစ်ပါတယ်။ဒီနေ့မှာတော့ဆရာလင်းမြတ်ဒေသဟေတာထိုင်ခွင်းစီခမ်းမှာမမြင်အပ်တဲ့အရာဆိုတဲ့ဝိတုဒ္ဓဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဇာတ်လမ်းလေးကိုတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့ဗီဒီယိုက notification bell လေးကိုနှိပ်သွားပေးဖို့မမေ့ပါနဲ့နော်။ကဲဒါဆိုရင်ဇာတ်လမ်းလေးကိုစလိုက်ရအောင်နော်။သူဘူးနွေနွေဖြစ်ရကလေးဖြစ်တဲ့2018ခုနှစ်လပိုင်းမှာဖြစ်သွားခြင်းပဲမောင်မောင်နဲ့ညီကိုဝန်ခွဲတော်ဆက်တဲ့ဆရာလင်းတယောက်ဒုတိယမြောက်တာယနာကိုမြို့နယ်စည်းရုံမှာမေးဖွားပြတဲ့မြို့နယ်စည်းရုံတည်ကြီးကလည်းစောက်ထားတာမှလာပိုင်းကန့်တာရှိသေးတယ်ဆရာလင်းကအမောင်ပျောကတွေကိုတိုက်ခိုက်ဖို့တွက်ချက်ရမှာတော်တော့သူ့အရေးကိစ္စဆိုဘာမှမတွက်ချင်မခံမဲခုနှစ်ရက်သားသမီးတွေကိုကဲ့တင်ဖို့နတ်ခက်အင်းပျောကစေးကူနေတာတက်မြောက်ပြီးသူအတွက်ဘာမှအတုံးမချပေသူမိမဆူဆူညူမိမိမဲ့ကလေးကိုမင်းကလေးလိုထင်ထားခဲ့တယ်။သူမွေးလာတော့ယောက်ျားလေးဖြစ်နေတယ်။အရင်သားဦးကလည်းယောက်ျားလေးမှုသားနှစ်ယောက်ဖြစ်သွားတယ်။မိခင်ကလည်းအစားကြီးသူအဲ့ဒီကလေးကိုဝင်ဆောင်စဉ်ကလေးကတရဆက်စားတယ်။အဝကြီးဝဖြီးပြီးဘိုက်ပူအေကားပြီးမှကလေးမွေးတယ်။မွေးလာတဲ့ကလေးကကိုးပေါင်ကန်ရှိတယ်။အစားပုတ်ချက်ကတော့သူ့မိခင်တို့ကိုအငဲမရဆို့လိုက်တိုင်းသူ့မိခင်မှာသူဒီကောင်းနာခြင်းနဲ့တန်ခံစားရပြီးအင်းအားကျွတ်ကျွတ်အမလီနဲ့အော်နေရတယ်။မိနေကန်ဆောင်ထဲမှာတခြားကလေးတွေသူတို့မိခင်နှုတ်ဆုကညှိလို့မိခင်တွေလည်းဘာမှနာခြင်းမမရှိဆူဆူညိုနှုတ်တိုက်နေရတာကတော့တကယ့်ကိုမတက်တာ။ကလေးကလည်းနှုတ်ကိုဆုပ်ခဲထားပြီးတော့အိတ်မပြောမချင်းမဖြုတ်တော့ဆရာလင်းကတော့ဒါမှကျုပ်သားတန်မှထွားတဲ့နေကောင်းချီဖြစ်မှလို့ကြံဖန်ခုံယူနေတယ်။လောလောဆယ်မှာတော့ဆရာလင်းနဲ့သူကုံတို့ဝိသေသနာတွေခဏမေးထားပြီးကြာနေကန်ဆရာတော်ဟောတဲ့တရားတွေကလို့ကိုပရင်ဖြစ်နေရတယ်။ကိုပရင်နဲ့မမိုးအိမ်အောင်ကြတော့မမိုးကဘာမှမလုပ်ချင်ကိုပရင်ကိုသာညာညာခိုင်းနေ။ခလေးတယောက်ရလာတော့ပို့ဆိုမမိုးကထမင်းပြင်လက်နဲ့မစားတော့ကိုပရင်ရှေ့ကလေးမနေလို့ကျုပ်ကိုခွန့်ကြည့်နော်။ကိုပရင်ကတော့ပြုံးဖြီးဖြီးကြီးဘာမှဆိုအောက်ချည်တဲ့ကိုပရင်ပဲလှုပ်ရတယ်။ချက်ပြုတ်လျှော့ဖို့ဘာကြီးရည်တောက်လျှောက်လှုပ်ရတဲ့ကြားတဲ့မမိုးကိုထမင်းမီခွန့်ကြည့်ရတယ်။ဆရာလင်းလည်းကိုပရင်တို့လူမျိုးဖြစ်ရတာကိုကျေနပ်နေတယ်။ညဘက်စီရုံမှာဆရာလင်းကကိုပရင်ပဲစောင့်အိမ်ရတယ်။ခလေးသေးပေါအနီးထလည်းမိမအပေါ်လေးသွားတာလိုက်ပို့နေမိုးလေးနဲ့တေးမှမအိမ်ရ။နေကင်းကြတော့ဈေးပူပြေးပြီးဆူဆူညူစားခြင်းနဲ့ငါးကျော်လေးဟင်္ကာလီပြေးချက်ရသေးတယ်။အလုံးလုံးနေရင်လည်းငိုက်ငယ်ကြသွားတာအခက်ခါဒုတိယညကျတော့စီရုံမှာမောင်မောင်လာအိပ်ပေးတယ်။ညအိုးပိုင်းမှာကိုပရင်တောင်သူ့မိမခိုင်းသမျှတောင်ချာဆိုင်အောင်လှုပ်ရတယ်။ဈေးပြေးဝေရ၊မွေးစင်းလှုပ်ရ၊ဆရာဝန်ကြီးရောင်းတဲ့ချိန်မွေးလူနာအနားမှာနေပြီးဆရာဝန်နဲ့သူနာပြုတ်ရီမှားကြတာကိုမှတ်သားရ၊ခလေးချီပြီးထိမ့်ရ၊ခလေးသစ်ဝစ်တွေချီဝစ်တွေပြေးချော်ရနဲ့လုံးချလေးလိုက်နေတယ်။ကိုပရင်နဲ့ညီကိုတွေကရှဝေးမှာနေကြတယ်။သူတို့စီပါသူတို့ရှာနေရပြီးမအားလဲကြောင့်သူတို့အလုံးရှုံမှာဆိုရကိုပရင်ကလည်းမခေါ်ကိုပရင်ရဲ့မအေကြီးကလည်းကျမ်းမာရေးမကောင်းလာကြည့်ဖို့နေနေတာတာသူ့ဘာသာသူတော်အစဉ်ပြေအောင်ကြံဖန်ချက်ပြုတ်စားတောင်းနေရတယ်။ကိုပရင်လည်းမအေးကိုပင်တိတ်လှမကြည့်နိုင်။ဆူဆူညီမကမိဘတွေမရှိကြတော့ညီအကိုမောင်နှမတွေကလည်းအဝေးရောက်ရမလာနိုင်ကြ။ကိုပရင်သာတိုင်ခံဟုံးနေရတော့တယ်။ဈေးရုံအဆောင်အဟောင်းမှာဟောကြီးဖြစ်နေပြီးလူနာဆောင်တချို့သာအိတ်ကြတယ်။ဈေးရုံအဆောင်တစ်မှာအလေလမ်းမကြီးခြားထားပြီးခွဲစိတ်ဆောင်နဲ့မျက်နှာချင်းဆိုင်ပြီးအကွာအဝေးကခြေလမ်း80ခန့်ရှိပြီးဒိုးရုပ်ပေါင်းမြင်နေရတယ်။မမမဖုံးကန်နေမှာဆိုပြီးမိနေဆောင်အခန်းထဲမဝင်လို့ဆူဆူညူရဲ့ကရင်ကလည်းပရင်းပုံနာမှာမို့ကွေတာကနေရက်ရည်ပြောဆိုနိုင်နေဒါပေမဲ့လေလိုအပ်တော်တဲ့မိနေဆောင်တွေဝင်ပြီးလူရာလေးတွေလှုပ်ပေးရတာမမကိုတိုင်းကလည်းအဆင်ပြေလာတယ်မဟုတ်စိတ်ရှုပ်ရိပ်အိမ်ပြောခဲ့တာကနှစ်ညတိုင်ခဲ့ပြီးသုံးညမြောက်မှာအိမ်မပြောတဲ့အတူတူလူနာဆောင်ပေမဲ့ကိုပရင်အိတ်တော့မမကဆရာလင်းကိုနောက်ပြောင်ပြီးကိုပရင်လို့ခေါ်တယ်အဲ့လိုခေါ်တာကိုဆရာလင်းကလည်းသဘောကျနေတဲ့တဲ့ဆေးရုံမှာညဘက်ရောက်တဲ့အခါညာ9နာရီကန်တိလူနာရီရောလူနာဆောင်နေပါစကားတွေပြောနေကြသေးတယ်ညာ10နာရီထုံးမှအိတ်ဖို့နေရာယူကြတယ်လူနာကရင်ပြီးကျမ်းပင်ပေါ်မှာအခင်းနေခင်းပြီးဖြစ်တယ်လို့အိတ်ကြခြင်းပဲဟိုဘက်လူနာဆောင်ကအပြူကြီးဒီဘက်လူနာဆောင်ကမုံဆိုးကိုဥအောင်စေရဆေးရုံတစ်ဘက်တက်ကညာသွားကြခုတဲ့ဇလန်လည်းရှိသေးတယ်လူနာနဲ့ဝေးမှာအိတ်လိုမဖြစ်ဘူးခလေးတို့ရင်ကိုကထပ်မှကိုပရင်ကနေရာရှာရင်ပြောတယ်။မောင်မောင်ကကလေးမွေးဆောင်ဆိုတော့ဟိုကလေးတည့်ရင်ဒီကလေးကထန့်ကိုဒီကလေးတည့်ရင်ဟိုကလေးကငုံနေဒ
ဒီအတန်ဒီတိခံရမှာပေါ့အဆောင်တွေကကျိမအိတ်ထားတဲ့ဆိုင်ပရင်းပေါ်ဘေးကကိုရီတာမှာခင်းပြီးအိတ်တာကပိုအစင်ပြေးမှာပေါ့အဲ့လိုဆိုလေကိုရီတာမှာခင်းလိုက်ပေါ့ကိုရီတာမှာခင်းပြီးမောင်မောင်ကဆိုင်ကနေရှိဘူးဆိုင်ကနေရှိဘူးမောင်နေစားဖို့တောင်းဝယ်လာတယ်ကိုပါရင်ကတော့မိမကိုအပြစ်ဆုံးလုပ်ပေးပြီးနားစပ်နိုင်မှအိတ်ရကိုလာနိုင်ရင်ကိုရီတာမှာတခြားလူငါဆောင်လေးငါအုပ်ရှိသေးတယ်ချင
လဲမောင်းရီမတော့ရိုက်လိုက်မှအတိခံသွားတယ်။ဖွဲနဲ့ဆုပ်ပဲ့သလိုပဲမျက်နှာတွေပြန်ပြန်တန်ပြေးထိုးတယ်။စေးရုံမှုချင်းစည်းမီသုံးခွေမပြီးစိတ်လေးပင်မတော့ရချင်းစည်းပြန်ခွင့်ရဖို့ကတော့ဝေလာဝေးချင်းတွေကြိုက်တာရိုက်နေရတာနဲ့တင်လူရန်အလုံးရှုံနေကြတယ်။အဆောင်တေးမှာကမင်းနဲ့ကြက်တက်ပန်ကာလေးငါလုံးတက်ထားတယ်။လူနာတွေခလေးတွေကချင်းနောင်ကြီးချင်းနောင် small လေးတွေနဲ့အိတ်ကြတယ်။တချို့လူနာဆောင်တွေကဖြစ်တယ်လို့ချင်းနောင်ထောင်ပြီးအိတ်တယ်။တချို့ကဆောင်ကောင်းပြီးချုံပြီးအိတ်တယ်။မောင်မောင်ဆောင်ကောင်းပြီးချုံပြီးမအိတ်နိုင်။မွန်းကျက်တဲ့တန်ကိုမခံစားနိုင်။ချင်းနောင်လည်းမယူလာမိ။ကိုပိုင်ရင်နဲ့မောင်မောင်တို့နှစ်ယောက်သာစကားထိုင်ပြောနေကြစဉ်စေးရုံတည်တည်အပေါ်တမဟုန်နိုင်ကျဲတံတွေကြားလိုက်ရတယ်။ဘာတန်းနေလဲ။လေတိုက်လို့မန်နေကားတွေစောင့်ပိတ်မိကုန်တာနေပါပါ။အော်ဟစ်တံတွေလည်းကြားတယ်။အပေါ်တမကရိုးရိုးလူနာဆောင်နေ။အတံပလန်တွေစူညံပလိုရရကရုတ်ချီးတိတ်သွားတယ်။မမောင်တို့မုံစားရီတောင်လေးကြဆင်းဘေးဘက်ရှိလေကားမှမိမတယောက်ဆင်းလာတယ်။ဒီမျိုးနယ်လေးကအယူပေါ်တယ်။ယောက်ျားအယူ9ယောက်မိမအယူလည်း9ယောက်ခန့်ရှိတယ်။6လယူပြီး6လပြန်ကောင်းတတ်တဲ့အယူမှ2ဦးလည်းရှိသေးတယ်။အခုဆင်းလာတဲ့မိမက6လယူပြီး6လပြန်ကောင်းနေတတ်တဲ့မိမအယူမက်လာစင်ပဲ။မက်လာစင်ကကိုပရင်တို့နေတဲ့ရက်ွက်မှာနေထိုင်နေ။ကောင်းနေတဲ့အချိန်မှာကုန်သေးညက်ပြီးလောက်ကန်စားတော့တယ်။ဒေါ်လာစင်စိတ်ကောင်းဝင်နေရင်ကုန်တီညက်ကလေးတွေကိုကုန်တီညက်ခါလေးတွေကိုသူ့တုံးကိုဖယ်ထားပြီးမင်းရဲ့ချွေးမကိုပေးချွေးတယ်။ငါသားလေးပေါ့ဘွေမြူပါနဲ့အေးလက်ကျောလေးမတင်းနာရဲ့ပြင်းနာရဲ့အပျော်ပါမက်တာရဲ့တောက်စားတာလေးရဲ့အိမ်မကက်တာရဲ့လွှဲရင်ကျန်တာဘာမှဆိုတာမဟုတ်ပါဘူး။ငါသားရှာမကျွေးနိုင်တာမပူနဲ့ငါရှာကျွေးမယ်။ချွေးမကလည်းမိန်ပြီးယူတယ်။ဒေါ်လာစီစိတ်ဖောက်ပြီးဆိုရင်ချွေးမရောမြေပါအိမ်မကက်တော့ချွေးမကသူ့မိအိမ်ပြေးပြီးဒေါ်လာစီကိုတားမိတာဖြစ်တယ်လို့စားပြီးဖြစ်တယ်လို့နေကြတယ်။မန်းလာစင်ကဘသူ့ကူမှာခယူးမဆိုင်ရနဲ့ဆင်းလာပြီးမမောင်တို့ကိမှလာရတဲ့။မမောင်နဲ့မန်းလာစင်ကောင်းနေစင်ကမသိမန်းလာစင်ကလည်းတွက်ချပါလာလိုက်အောင်ယူနေတာမျိုးမဟုတ်ယူကျင်ဆောင်နေတဲ့ယူတာမျိုးပဲ။ဟဲ့နင်းနင်းဒီမှာလွတ်တာလေ။ကိုပရင်ကိုတွေ့တာနဲ့တန်းမိတယ်။ကိုပရင်ကလည်းအရေးရှိမှဆိုရင်အတိတ်တယောက်စေးုံတနေလို့တရင်လာမိတာ။ကောင်းသွားပြီလားဟဲ့။ဟုတ်တက်တာပါလေ။တယုံတယုံတက်မသိရင်မလာစင်ကိုလူကောင်းလို့သာမြင်ကြလိမ့်မယ်။ဘသူဘွားဆိုတာအကုန်မှတ်မိတယ်။အေးငါလဲစိတ်ညစ်ညစ်ရှိတာနဲ့ရှောက်သွားရင်ဒီရောက်လာတာဒီပေါ်တက်ကလူတွေကအကျင့်မကောင်းဘူး။ငါဘာသာလူနာလိုက်မိတာကိုအယူမှဆိုပြီးဟိုကမောင်းတော့ဒီကမောင်းတော့နဲ့အမြင်ကက်ကက်နဲ့တကားတွေစောင့်ပိတ်ခရင်တွေစောင့်ကန်ခုံတွေကင်မောက်ပြီးတောင်ကျန်ပစ်ခဲ့တယ်။ပြောရင်းဆိုရင်ကိုလင်းဘေးမှာအတင်းကက်ထိုင်နေကိုလင်းလည်းဒီဘက်ကိုနေရာရွှေ့ထန်လိုက်တယ်။အပေါ်တက်ကမိမ၃လျောက်ယောက်ျား၃လျောက်ဆင်းလာလိုက်တယ်။ပဲရောက်တာပြီလေအယူမပြန်သွားပြီနဲ့တူတယ်အယူမဝင်းထန်နေရကိုမမြင်ကြသူတို့ချင်းပြောနေကြတယ်မက်လာစင်ကအာကောင်တန်ကြီးနဲ့ဘာအယူမလဲအကောင်လေးငါ့ကိုလိုက်မနှောက်ရှင်းနေတော့ငါညစ်နေတာအကုံလက်ရှယ်ပြီးဘေးပန်ပြေးသူပြီးရှောင်းသူရှောင်းဖြစ်ကုန်ကြတယ်အဖော်တက်ကစီးရုံလုံသားညဆောင်တာဝန်ခံဦးအရှိကြီးကဖုံးစင်ဟန်ပြပြီးရောက်လာတယ်ဒီမှာလှစီမတော်သေးဘူးစီးရုံအဖော်တက်မှာလူနာတွေရှိတာလက်ကောင်အတောင်းကျန်းသားတဲ့စကဲမှုကြီးငယ်ရင်းကိုလွှတ်ပေးပါလာဖဲပါဗျာမလှစိန်ကခယူမဆိုင်ပါလာတဲ့စမွေးနားချက်တန်နဲ့နားပင်ကြက်နေလိုက်သေးတယ်ကိုအရှိကြီးကဖုံးချပြီးဟဲ့လှစိန်မင်းပြန်လေငါရဲခေါ်ထားတယ်နော်မတည့်ရင်နေကိုဖမ်းနေမယ်ဘာကိစ္စငါ့ကိုဖမ်းရမှာလဲတောင်းကျန်းလို့လေတော်တော်ပြန်တော့ဟိုမှာရဲလာပြီရဲလာတာငါကဘာလုပ်ရမှာလဲရဲလာရင်ရေလောင်းလိုက်မှတ်ထားလှစိန်တို့ကခယူမဆိုင်ကိုငါ့ကိုအယူမပြောလို့တောင်းကျန်းနဲ့ဘာဖြစ်လဲဟဲ့ဘာဖြစ်လဲသိဆိုရဲ့အယူမဒီအောက်ထမမွေးကိစ္စကလေးတွေအကုန်လက်ကုန်နေမယ်တကားတွေဆောက်မပိတ်အောင်တားတော့ဟုတ်တယ်ကျိုင်းနေပါဆွဲယူပြီးနှိမ့်ပေါက်ပြစ်တာလုံလို့နေဗျာသူမျိုးတာကဘေးလူတာဒုက္ခပဲတာကျုံမင်းမလန့်ပြီးတွေးတယ်လို့မင်းပြန်ချော့ထားရတယ်ကျမတို့လူနာဆောင်ကျိုင်းမအိတ်နေတာလဲစီတနှင်းသွားတယ်လေလိုင်းအပြစ်ပြောတယ်လှစင်ကတော့အရေးမလို့မောင်မောင်ကတော့အယူမနဲ့တဲမထိုင်နေချင်းကြီးကိုပရင်ကိုအตาလက်တို့ပြီးနေရာကနေထားတယ်ကိုဝိုင်းနဲ့ထမယ်လို့တော့ဒါကပဲလေ
ကိုပိုင်ရင်ပစိုးစားကိုပိတ်ဆွဲထားပြီးလှစီမိကိုပိုင်ရင်ကဒီနေ့ခဏသွားမလို့မသွားနဲ့ပြန်ထိုင်ဒါလေနင်ကတော့ငါ့ကိုအယူမလို့ထိနေပြန်ပြီလားငါမယူဘူးဆိုတာနင်အတိဆုံးသွားလိမ့်လေနင်ဆိုင်ကိုငါလာရင်နင်ကတော့မမိုးပြနေကြဟုတ်တယ်မလားငါမယူဘူးဆိုတာဒီကောင်ကြီးကောင်မတွေကိုပြောပြလိုက်စမ်းကိုပိုင်ရင်တရားငိုရမလို့ရေရမလို့မျက်နှာထားနဲ့အခက်တွေ့နေစဉ်ကိုအရှိကြီးကဒုတ်ကြီးကပြီးဒေါနဲ့မောနဲ့ရောက်ချလာတယ်ဒီတော့မှပစိုးပြန်လှုပ်လာပြီးကိုပိုင်ရင်လည်းအဆောင်လေးအမြန်ဝင်ပြီးသူ့မိမခရင်နာတွားကန်နေတယ်။အရှိကြီးကညီငါ့ကိုစိတ်ဆန်းတာလား။ငါဘလောက်မိုက်တယ်ဆိုတာနင်မသိဘူးလား။နင်လူအယူမှာပေါင်း9999ရောက်ကိုရိုက်တက်လာတာ။နင်နဲ့ဆိုတတောင်းပြေးပါမယ်။ရိုက်ဒီတေသွားတယ်။ဒီဘက်ကဝုတ်ကျွတ်သွားတာပေါ့။ရိုက်လိုက်ပါ။ဒီမှာငယ်လေးဒီမှာနတ်စီ။ငါတော့ဒေါသထိန်ထားလို့နင်မသွားရင်ငါရိုက်တက်မှာ။မသွားဘူးတက်လိုက်။တော်တော်ကောင်းပါလေအယူမှာလှစင်။အယူထောင်ကတုံးလေးချင်းပြန်လာပြီအယူထောင်ရောက်သွားရင်သူ့ကိုရွှေရိပ်မှာကြောက်လို့အကောင်းလိုဟန်ဆောင်ပြတယ်အယူထောင်ကပြန်ကောင်းပြီထင်ပြီးပြန်လွတ်ထီမြတ်တရားရင်ခဏပဲနောက်တော့စိတ်ပြန်ဖောက်ပြီးဒုက္ခပေးတော့တာပဲအယူကအယူလေအယူကလေးကကြမငါ့ကိုအဲ့လိုကြီးဘယ်သူမပေးနဲ့ငါဘဝင်မမြင့်တက်ဘူးအယူကတမူးတာနေသေးတယ်ငါလှုပ်လိုက်ရလှုပ်ကြည့်လေငါကလည်းရေးရတောက်တယ်ဟေးစိတ်ကြီးလို့ရှောက်သွားတာနင်တို့အယူတွေနဲ့လာတုံးနေတာနောက်တော့ဟိုရောင်ရောင်ဒီရောင်နဲ့စေးရုံဝင်တကပြန့်ထွက်သွားတယ်။ဒီတော့မှအရှိကြီးလည်းစေးရုံဝင်တကကိုပြေးပေးလိုက်ရတော့တယ်။ကိုပိုင်ရင်အဲ့လေကျွန်တော်ချင်းတွေမလားအပစိုးပုံနဲ့ရက်ခါရမ်းပေးမယ်။ရက်ခက်ရမ်းပေးရင်လည်းခွဲစိဆောင်ဘက်ကိုအမှတ်မတင်လှမ်းကြည့်လိုက်တယ်။ခွဲစိဆောင်ဝင်ပေါက်တကားဝမှာမိမတယောက်ရက်နေတယ်။ခွဲစိဆောင်ကညဘက်တွေပိတ်ထားတယ်။နေကင်းတာခွဲစိတယ်။မိမပုံစံကနှစ်ဖူးမှတိတိညက်ပြီးကြံစပင်ကိုဖရချထားတယ်။အရက်ရှိရှိထောင်းထောင်းမမအသားအယောင်ကပြနေနဲ့အဝိအစားမပါကိုလုံးတီးကြီးတာမန်တွေ့မြင်မှုကနေဒူးစက်နဲ့တွေ့မြင်မှုအဖြစ်ခန်းစားမိလိုက်တဲ့အခါမမောင်ကျော်ရဲ့စိတ်ကနေဖြစ်ပြီးချက်တီးဖြန်းဖြန်းထသွားတယ်။အဲ့ဒီမိမကကြည်နေရင်ကနေပူပြီးပူပြီးကြီးထွားတဲ့ကိုလုံးကိုပေါကြီးဖြစ်လာတယ်။ခုနှစ်ပေကမြင်ပြီးထုတ်ထုတ်ခိုင်ခိုင်ပုံကြီးပေါက်နေတယ်။မောင်မောင်ရှိရာကိုမလုံးမရရက်ပြီးစူးစူးဆိုင်ဆိုင်လှမ်းကြည့်နေတယ်။ကိုပိုင်ရင်ပေးမှာတခြားလူနာဆောင်လဲလာလဲအိနေတာမို့အဲ့ဒီလူနာဆောင်ကပါချင်းမကိုက်အောင်လိုက်ရိုက်ခက်ပေးနေတယ်။နင်ဘာလို့နေရလဲ။မောင်မောင်နာနဲ့ဆက်ဆက်ကြားလိုက်ရတယ်။အနားမှာအိနေသူ၃ယောက်သာရှိတယ်။ရက်နေသူဆိုပြီးမောင်မောင်တယောက်တည်းအချိန်ကညစနေခွဲနေပြီ။တာဖွာကန်တွေကတအုပ်ဦးရဲ့အတန်ဖောက်လာတာထင်ပြီးဆက်ပြီးရက်ခက်ပေးနေမိတယ်။ဟဲ့နင့်ကငါပြောနေတာမကြဘူးလား။နာအပေါက်ကိုကပ်ပြောလိုက်တယ်လို့ပဲကောင်းနေပန်ကြည့်ပြီးစက်သီးပူကြီးထထသွားတယ်။ဘယ်သူလဲ?ဘေကလေ။တုတ်တုတ်လေးလေးနဲ့ပြန်မေးလိုက်မိတယ်။ခွဲစီခန့်ကိုလှန့်ကြည့်လိုက်။နေကငါကြည့်နေတယ်။ဟင်?ဟာ?ထင်းရောင်မြင်မလာလို့သဘောထားပြီးခွဲစီဆောင်ဘက်ကိုကြောပေးထရကပြောဆိုလာတဲ့အတန်ကြောင့်စက်ကနေလှည့်ကြည့်မိလိုက်တယ်။ပြာနေနေကိုလုံးဒီနဲ့တာမဲလူငကိုစားခန့်ကြီးမှတုတ်ခန့်နဲ့မိမကလှန့်ကြည့်နေစေ။နေဘာလို့ချင်းတွေကိုခါထုတ်မိရလဲ။အဲ့ဒါငါလွတ်ထားတဲ့အကောင့်လေးလူသွေးကိုလိုချင်လို့သွေးဆုပ်ခိုင်းတာလားနင်ကဘာလို့လိုက်ဖြတ်နေရလဲနင့်ကငါပြောနေကြားလားကြားကြားပါလေအခုရက်လိုက်စိတ်ရက်မခက်နေတော့မဖြစ်ဘူးဘာနင်နဲ့ငါနဲ့ဘာမှမဆိုင်ဘူးငါ့ကိုအမိတ်လာမပေးနဲ့ငါအလုံးငါလုံးတွေရနင့်အလုံးနဲ့လုံးလာမရှုပ်နဲ့အဲ့ဒါငါအလုံးဟဲ့ငါအလုံးကိုနင်ဖြတ်စည်းနေတာနင်သေးချင်းနေပြီလားမောင်မောင်လေချက်ချင်းပင်ဗုဒ္ဓံတရဏံကိစ္စမိတမန်တရဏံကိစ္စမိတန်ကံတရဏံကိစ္စမိရွတ်ဆိုပြီးဖရာတရားတန်ကာကိုအာယုံပြုကပူဇော်လိုက်တယ်။အာယုံပြုရမရအောင်မကောင်းဆိုးဝါမကအမိုက်တကြီးဖန်တီးပြီးလှုပ်ဆောင်နေ။မောင်မောင်ထက်မှန်ပြီးတန်ဖို့တွေကာရာတော်ကိုစက်တိုက်ရွတ်ဆိုလိုက်တယ်။အရင်တုန်းက6လခန့်ထိတန်ဖို့တွေကာရာတော်ကြီးကိုတနည်းခောက်ရီတထောင်ပြအောင်ရွတ်ဆိုခဲ့ဘူးတယ်။အဲ့ဒီကောင်မှုကိုတစ္ဆာပြုပြီးရွတ်ဖတ်တဲ့ဆဲလိုက်တဲ့အခါအာယုံတွေကအမိုက်တဲ့အမောင်တကြီးပြူပွဲလွင့်ပြဲသွားပြီးကောင်းကင်အနှံ့မြက်စာဖျားရှင်ပုံတွေအယုံမှာပေါ်လာတယ်။မြက်ဖျားရှင်အပောင်းကိုဥခယူချိုးပူဇော်လိုက်တယ်။တရားတော်ကိုဥခယူချိုးတယ်။မြက်တန်ကားတော်ကိုကြည်ညိုရှိခိုးလိုက်မိတယ်။ခွဲစီခဲမှာရက်ကျင်နေတဲ့မကောင်းဆိုးဝါးမရဲ့ပုံရိပ်ပြောက်သွားတယ်။ရှာမတွေ့တော့ဘာတန်မှလည်းပေါ်မလာတော့။နှစ်နာရီကြာအောင်ရက်ခတ်ပြီးပြီးတဲ့အခါမမောင်လည်းလက်မောင်းကြတာတွေညောင်းညာကြိုက်ခဲလာတယ်။ဆက်ပြီးရက်မခတ်နိုင်တော့မနေ့၃နာရီထိုးပြီးမှချင်းစည်းလေးနှစ်ခွေလကော်ရီတာမှာထွန်းထားရင်တားပွားဆောင်တွေကခလေးမိခင်တွေကိုမထိခိုက်နိုင်ပန်ကာလေးမှုထုတ်နေပြီးအခန်းတွင်းလေးမှာအပြင်ကိုသာထွက်နေတယ်။မောင်မောင်လေး
ဆိုင်ကနေအင်ခနပြန်ပြီးချင်းစည်းကြွေရွှေဖို့စီယုံဝင်ကမောက်ထွက်လိုက်စဉ်ဟင်ခွဲစီစာအဝင်ဝါကိုခြေလန်၄၀ကမ်မှလှမ်းမြင်နေရတယ်ကိုလုံးဒီပြန်နေလှူကောင်းထွားသွားစပင်ဖပနဲ့မိမကိုနေလုံးဒီကျင်းရွှေနဲ့လှမ်းကျင်ရလှမ်းတွေ့ရပြီလန့်ကဆိုင်ကိုကြွေချမိပြီးမမလို့ဖြစ်သွားတယ်နေလုံးဒီပုတ်တက်ပြီးဖျားစာရုပ်ကကြည့်လိုက်တော့ဘာမှမရှိ အိမ်မုံဆုံးပါနဲ့ထင်းရောင်ထင်းမမြင်လာပါလို့ကုပါတာဖြည့်တွေ့တွေ့ပြီးဆိုင်ကကိုမောင်းထွက်လာလိုက်တယ်လမ်းမှာခွေးတွေအိုးပြီးဟောင်းနေကြတယ်အမောင်ကြီးကြတဲ့နေရာရောက်တော့ဘွားကနေအမောင်တွေကခုံးထွက်လာတဲ့အရေးကြောင့်လန့်ပြီးလိပါကိုဆောင်ဆွဲလိုက်မိရဲ့ဆိုင်ကဆောင်ထွက်သွားတယ်ခုံးအုပ်ဖမ်းလိုက်မှုမှလွတ်သွားတယ်ရင်ထဲကကရုံကရင်ကြီးဖြစ်ပြီးနောက်ထပ်ကြည့်လိုက်တော့မလှစဉ်အယူမ
ပြောင်းလဲစီယုံဝင်နေမဝင်လမ်းမအတိုင်းဆက်မောင်းပြေတယ်။ဟိတ်ကောင်ပြင်းနေဆိုရင်အတန်းနဲ့အော်အော်ကြီးကိုကြားလိုက်ရတယ်။ရှေ့တူတူမှာမောင်းလာတဲ့ ပြေးမောင်းလာခဲ့တယ်။စေယုံစင်ဝင်ဝမှာလူတွေရုံးစုရုံးစုဖြစ်နေတာကိုစေယုံဝင်အဝင်ဝရဲကလှမ်းမြင်နေရတယ်။လူတွေနိုးနေကြပြီမို့တိတ်ကြခုတော့မကောင်းတော့ထင်းတဲ့အတိုင်းပဲခွဲစိတ်ခံအဝင်ဝမှာတေးမကြီးလည်းမရှိတော့စေယုံစင်ဝင်အောက်မှာဆိုင်ခဲ့ရက်ပြီးလူတွေလှုပ်လှုပ်ရှားဖြစ်နေတာကိုဆက်စုံနေတော့ကိုပိုင်နိုနာကိုရှောက်လာလိုက်တယ်။ကိုပိုင်နိုနိုးနေကြပြီလား။ချင်းတွေကြိုက်လို့ချင်းကြ
န်ယူတာမမောင်လေးယုံကြည်ရောမယုံကြည်နေတညတာတွေ့ကြုံရတာတွေကိုအကုန်အစင်ပြောပြလိုက်မိတယ်သူလည်းမယုံတဝက်ယုံတဝက်နဲ့နားထောင်ကြပြီးကိုဘရင်ကအယူမာရောတရေမာကိုရှုပ်နေတာပဲစီးယုံရှိမှတိုက်မိတဲ့ PCH ဘီးမောင်းလာတဲ့ကောင်ကခွေးကိုတိုက်မိတာဆိုပြီးအရေးပေါ်ဌာနမှာစီးပြကုနေတယ်အမှန်တော့အဲ့ဒါတရေမာကိုတိုက်တာဗျသူ့အမြင်မှာတော့အော်ဟုတ်မှာပေါ့သဘောပေါက်ပြီပေါက်ပြီခြေစည်းပွေလေးခိုးထွန်းပြီးမောင်မောင်လေးတရေနှက်လိုက်တာမိုးစစင်လေးမှာကိုဘရင်နှိုးရနှိုးလာတော့တယ်ဘယ်နဲ့လဲအိမ်မက်ထဲမှာခွဲစီဆောင်ကတရေမာနဲ့တွေ့နေသေးလားမတွေ့တော့ပါဘူးတရေမာလည်းစံကဲတိုက်ခင်ရလို့တေသွားပြီလားမသိဘူးပီစီစံကဲမောင်းလာတဲ့ကောင်ကလည်းပြောသေးရဲ့သူတိုက်မိရဲ့ခွေးကတိုက်မိပြီးလွင့်ကနေပြုတ်သွားတယ်တဲ့ဒါဆိုတရေမာပဲတရေတစီသေးရင်အကောင်ပလောင်တကောင်ကောင်ပြပြီးတေးကြတယ်တဲ့ကိုဘရင်လာပြဆေးရုံအဝင်ဝါကိုခဏသွားကြည့်ရအောင်တွေ့ပြီကိုဘရင်ဟောဒီမှာတရေမာအလားဘမလေးဟင်ကိလေချောပဲဟာဟုတ်တယ်ဒီမှာကြည့်ခန္ဓာကိုယ်ကအရှင်ပြင်းအတိုက်ခံထားရလို့ပုံပြို့စီပြီးအတွင်းသားကျနေရလीအဲ့ဒီသေးမှာပဲဖြစ်မှာပါမမောင်ရတော်သေးတာဗောမိကံကြီးလို့ဘမဖြစ်တာအဲ့ဒါဖေယားတရားတန်ကယတနာသုံးပါးကိုအားကိုးကြည်ညိုယုံကြည်ပူဇော်ရတဲ့အကျိုးကျေးဇူးဗောဗျာကိုဘရင်ကတော့ကိလေချောကိုအမိကခိုင်းပြီးရေမြောင်းတဲ့ကိုပြစ်ချပေးကကောင်းရာတကွေလာနိုင်ပါစေလို့ဆုတောင်းပေးလိုက်လေမမောင်လေးရေစက်ကြုံရေခဏဆုံရတဲ့တဲတဲ့ရင်ပေါ်တုံလုံးချောက်ချားဝေရတရေမာအတွက်ကောင်းရဘဝရောက်ရှိရစေဖို့စိတ်ထဲမှာအလေးနဲ့စူတောင်းပေးလိုက်မိလေတယ်။တချို့အဖြစ်ပြက်တွေကကိုတွေ့ကြုံမှာယုံကြရပေးတယ်။ခုနိုင်ချန်နယ်ကပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆရာလေးမြတ်ဒေစာအေးတာထားတဲ့ခွဲစီခံမှာမမြင်အပ်တဲ့အရာဆိုတဲ့ဝိထုထုဆန်လန်းကောင်းလေးကတော့တင်ပါတယ်ပြပါပြီ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။